မင်္ဂလာပါရှင်ဒီဘက်အတွင်းသတင်းစီစဉ်ကကြိုဆိုပါရစေ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥပဒေအကြံပေးရှင်းနေဦးကိုနီလုတ်တန်တက်ဖြတ်ခံမှုနဲ့ပတ်သက်လို့နောက်ွယ်ကအဓိကငွေပေးခိုင်းစေခဲ့တဲ့သူဟာဒုတိယဗိုလ်မှူးကြီးဟောင်းအောင်ဝင်းခိုင်ဆိုသူဖြစ်ပြီးသူ့ကိုဖမ်းဆီးရမိဖို့စုံစမ်းရှာဖွေနေတယ်လို့နိုင်ငံတော်သမ္မတရုံးကဖေဖော်ဝါရီလ15ရက်နေ့ညနေပိုင်းကသတင်းထုတ်ပြန်လိုက်ပါတယ်ရန်ကုန်လေစိတ်မှာဥကုန်နီကိုလုတ်ကြံရမှာနောက်ွယ်ကပူပေါင်းပါဝင်သူတဦးဖြစ်တဲ့ဥအောင်ဝင်းစော်ကိုစစ်ဆေးချက်အရတနက်နဲ့လုတ်ကြံသူဥကြည်လင်းကိုငွေကျပ်3,000ပေးမယ်ဆိုပြီးခိုင်းစေခဲ့တဲ့သူဟာညီဖြစ်သူဒုတိယဗိုလ်မှူးကြီးဟောင်းအောင်ဝင်းခိုင်ဖြစ်ပြီးတော့သူဟာ2014ခုနှစ်မှာတက်မတော်ကမိမိဆန္ဒအရနှုတ်ထွက်ခဲ့သူဖြစ်ကြောင်းဥကုန်နီကိုလုတ်ကြံမှုငွေ3,000နဲ့က100ရန်အဖြစ်3,000ကိုဥကြည်လင်းကို100ရန်အဖြစ်ပေးရခဲ့ကြောင်းဥကိုနီကိုလုတ်ကြံရမှာဥကြည်လင်းကင်ဆောင်ခဲ့တဲ့တနတ်တွေကိုမနစ်အောက်တိုဘာလကထားနိုင်ငံအုံဖြန်ဒုက္ခသည်စခန်းကမြင့်ဆွေစုသူထံမှဝယ်ယူခဲ့ကြောင်းဇန်နဝါရီလ29ရက်နေ့ကဒုတိယဗိုလ်မှူးကြီးဟောင်းအောင်ဝင်းခိုင်ကအကိုဖြစ်သူဥအောင်ဝင်းစော်ကိုဖုန်းနဲ့နှစ်ကြိမ်ဆက်ပြီးလုတ်ကြံမှုညွှန်ကြားခဲ့ကြောင်းဒုတိယဗိုလ်မှူးကြီးဟောင်းအောင်ဝင်းခိုင်ဟာအခုခါမှာထွက်ပြေးလွတ်မြောက်နေပြီးတော့သူ့ကိုဖမ်းဆီးရမိဖို့အတွက်တမတော်နဲ့ရဲတပ်ဖွဲ့ကဆက်လက်စုံစမ်းဖော်ထုတ်လျက်ရှိကြောင်းတမရာရုံးရဲ့ဒီသတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ရခိုင်ပြည်နယ်ရသေတောင်မြို့နယ်ကကိုရံကောက်နေ जा ဆောင်ရဲစခန်းကိုအကြမ်းဖက်စီးနှင်တိုက်ခိုက်မှုမှာပါဝင်ခဲ့တဲ့အသက်23နှစ်အရွယ်မမန်နူခေါ်ဦးလာကိုပြည်မှုဆိုင်ရာဥပဒေပုံမှ302/1ကောင်းငယ်နဲ့စစ်တွေခရိုင်တရားရုံးကထေတန်ချမှတ်လိုက်ပါတယ်။တည်တဲ့ချမှတ်ခံရသူဟာမောင်နှောမျိုးနဲ့ကြောက်ပြင်းစိန်ရွာကဖြစ်ပြီးပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့မှာတရားရုံးကအမိန့်ချမှတ်ခဲ့တာလို့ရဲအရာရှိတွေကဖေဖော်ဝါရီလ13ရက်နေ့ကပြောဆိုလိုက်ပါတယ်။2016ခုနှစ်အောက်တိုဘာလ9ရက်နေ့ကမောင်နှောဒေသနေ जा ဆောင်ရဲခင်တွေတိုက်ခိုက်ခံရတဲ့ဖြစ်စဉ်တွေနဲ့ပတ်သက်ပြီးနေ जा ဆောင်ရဲတပ်ဖွဲ့ကတရားစွဲဆိုထားတဲ့သူ14ဦးရှိပြီးအဲ့ဒီထဲကတဦးကိုတည်တဲ့ချမှတ်လိုက်တာဖြစ်တယ်လို့သိရပါတယ်။မောင်နှောအကြမ်းဖက်တိုက်ခိုက်မှုဖြစ်စဉ်တွေနဲ့ပတ်သက်ပြီးဖမ်းဆီးထားတဲ့နောက်ထပ်တရက်ခန့်အများစုကိုတော့ဘူးသီးတောင်နဲ့မောင်နှောမျိုးတွေမှာအထူးတရက်ခွင့်တွေဖွင့်လှစ်ပြီးစစ်ဆေးဆောင်ရွက်နေတယ်လို့ရှင်းနေတွေကပြောဆိုခဲ့ပါတယ်ရှင်။ရခိုင်ပြည်နယ်ကရိုဟင်ဂျာမွတ်စလင်တွေအပေါ်အစိုးရတကလူ့အခွင့်အရေးချိုးဖောက်မှုတွေရှိမရှိယုံကြည်စိတ်ထားရတဲ့ကော်မရှင်တရက်ဖွဲ့စည်းပြီးစစ်ဆေးဖို့မြန်မာအစိုးရအနေနဲ့မဆောင်ရွက်နိုင်တဲ့အတွက်ကုလသမဂ္ဂအကြီးမှုပြီးတော့ကော်မရှင်တရက်ဖွဲ့စည်းစုံစမ်းသင့်တယ်လို့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ်ရန်ဟင်းဒီကပြောလိုက်ပါတယ်။ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာမတ်လ13ရက်နေ့စတင်ကျင်းပမယ့်ကုလသမဂ္ဂလူ့အခွင့်အရေးကောင်စီညီလာခံမှာမြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအစိုးရခန်းစာတင်သွင်းတဲ့အခါမှာကော်မရှင်တရက်ဖွဲ့စည်းပြီးဆုံးဖြတ်ပေးဖို့အဖွဲ့ဝင်နိုင်ငံတွေကိုတောင်းဆိုမယ်လို့မစ်ရန်ဟင်းဒီကပြောဆိုကြောင်းဖေဖော်ဝါရီလ16ရက်နေ့ဗြိတိန်နိုင်ငံထုတ်သဂါဒီယန်သတင်းစာမှာရေးသားထားပါတယ်။သူအနေနဲ့ရိုဟင်ဂျာမွတ်စလင်တွေအရေးစုံစမ်းရေးကော်မရှင်ဖွဲ့ပေးဖို့အသေးချာတောင်းဆိုသွားမယ်လို့ဆိုပါရယ်။မေဆန်ဟီလီယာလာမယ့်ဖေဖော်ဝါရီလ19ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံကိုရောက်ရှိမှာဖြစ်ပြီးနေဆက်ကောက်ဆက်ပဇားမှာရှိတဲ့ဒုက္ခသည်စခန်းကိုတွားရောက်ကြည့်ရှုမယ်လို့တန်တမန်တွေကိုကိုးကားပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံထုတ်သတင်းစာတွေမှာရေးသားထားပါရယ်ရှင်။ရခိုင်ပြည်နယ်မောင်နှောဒေသနယ်မြေရှင်းလင်းရေးဆောင်ရွက်စင်မှာလုံခြုံရေးတပ်ဖွဲ့ဝင်တွေကလူအခွင့်အရေးချိုးဖောက်ခဲ့တဲ့ဆိုတော့ကုလသမဂ္ဂအစိုးရခန်းစာနဲ့ပတ်သက်ပြီးရဲတပ်ဖွဲ့ဝင်တွေကိုစုံစမ်းစစ်ဆေးမယ့်အဖွဲ့တစ်ဖွဲ့ကိုပြည်ထောင်စုဝန်ကြီးဌာနကဖေဖော်ဝါရီလ13ရက်နေ့ကဖွဲ့စည်းလိုက်ပါတယ်။ကုလသမဂ္ဂအစိုးရခန်းစာမှာဆွဆွဲချက်အသေးစိတ်ပါဝင်ပြီးအဲ့ဒီအချက်တွေကိုတတ်သိအထောက်အထားနဲ့တကွတုံ့ပြန်ဖြေရှင်းနိုင်မှုအတွက်စုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့စည်းတာလို့ရဲမှူးကြီးမျိုးသူစိုးကရိုက်တာသတင်းဌာနကိုပြောပါတယ်။အဲ့ဒီအစီရင်ခံစာမှာရဲတပ်ဖွဲ့ဝင်တွေဟာအဓမ္မပြုကျင့်တာအပါအဝင်ကြီးလေးတဲ့ပြစ်မှုတွေကျူးလွန်ခဲ့တယ်ဆိုပြီးဖော်ပြထားကြောင်းမိမိတို့သိရှိရသလောက်အဲ့ဒီလိုဖြစ်ပျက်ခဲ့တာမရှိကြောင်းလည်းပြောဆိုခဲ့ပါတယ်။အဲ့ဒီစုံစမ်းစစ်ဆေးရေးအဖွဲ့ကိုရဲမှူးချုပ်ဝင်းထွန်းကဦးဆောင်မယ်လို့ပြည်ထောင်စုဝန်ကြီးဌာနကြီးညာချက်မှာဖော်ပြထားပါတယ်။ဒီစစ်ဆေးချက်တွေအရရဲတပ်ဖွဲ့ဝင်တွေလူအခွင့်အရေးချိုးဖောက်ခဲ့တာရှိရင်ရဲစည်းကမ်းထိန်းသိမ်းရေးဥပဒေအရအရေးယူသွားမယ်လို့လည်းပြည်ထောင်စုဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်။ရခိုင်ပြည်နယ်မြောက်ပိုင်းကအကြမ်းဖက်တိုက်ခိုက်မှုတွေအပြီးမောင်နှောဒေသမှာမြန်မာတပ်မတော်ကနေမြေရှင်းလင်းရေးလှုပ်ဆောင်နေတာတွေကိုအဆုံးသတ်လိုက်ပြီလို့အစိုးရကဖေဖော်ဝါရီလ16ရက်နေ့ကကြေညာလိုက်ပါတယ်။အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဦးတောင်ထွန်းနဲ့တန်တမန်တွေတွေ့ဆုံမွေးနဲ့ပတ်သက်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ယုံကအင်္ဂလိပ်ဘာသာနဲ့ရေးသားထားတဲ့သတင်းထုတ်ပြန်ချက်မှာအခုလိုဖော်ပြထားတာဖြစ်ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာအခြေအနေတွေတည်ငြိမ်လာပြီဖြစ်ကြောင်းညမထွက်ရအမိန့်ထုတ်ပြန်ထားတာကိုလည်းရှော့ပေါ်လိုက်ကြောင်းတင်ငိအေးချမ်းမှုထိမ့်သိမ့်မှုအတွက်ရဲတပ်ဖွဲ့ဝင်တွေကသာလမ်းမပေါ်မှာရှိတော်မှာဖြစ်ကြောင်း
ဒါ့အပြင်အင်အားအလွန်ကျုံတုံဆွဲတာအခြေခံလူခွင့်ရေးချိုးပေါက်တာနဲ့ရာဇဝတ်မှုကျူးလွန်တာတွေအပေါ်ခွင့်လွှတ်မှုမရှိကြောင်းကျူးလွန်ကြောင်းသက်သေအထောက်အထားခိုင်လုံရဲ့အရေးယူဖို့အဆင်သင့်ရှိတယ်လို့ထုတ်ဖော်ပြောကြားထားပြီးဖြစ်ကြောင်းလည်းဦးတောင်ထုံးကပြောကြားခဲ့တယ်လို့ဖော်ပြထားပါတယ်ရှင်ပြည်ထောင်စုရပ်ပိုင်းကတမတော်နဲ့မွန်ပြည်သက်ပါတီဝင်နေကြမှာစီရဲတင်မာမှုတွေနဲ့ပတ်သက်လို့နှစ်ဖက်ခေါင်းဆောင်တွေတွေ့ဆုံညှိနှိုင်းရမှာပြည်လည်မှုတချို့ရရှိခဲ့တယ်လို့သိရပါတယ်။အဲဒီလိုပြည်လည်မှုတွေရရှိခဲ့တဲ့အတွက်ဒေသခံတွေအနေနဲ့စိုးရိမ်စရာမလိုတော့ဘူးလို့မွန်ပြည်သက်ပါတီပြည်တွင်းတာဝန်ခံနိုင်ဝင်းလှကပြောပါတယ်။မော်လမြိုင်မြို့ကအရှိတောင်တိုင်းစစ်ဌာနချုပ်မှာတိုင်မှုအပါအဝင်တမတော်တာဝန်ရှိတဲ့သူတွေနဲ့မွန်ပြည်သက်ပါတီကအထွေထွေအတွင်ရေးမှူးနိုင်အောင်မင်းနဲ့တာဝန်ရှိတဲ့သူတွေတွေ့ဆုံခဲ့ကြတာဖြစ်ပါတယ်။ပြည်ထောင်စုရပိုင်းကျိုင်းစိတ်ကြီးမြို့နယ်ဂျပန်ရေရင်းကုန်းကြီးရွာမှာမွန်ပြည်သက်ပါတီကပြုလုပ်တဲ့မွန်အမျိုးသားနေအခမ်းအနားမှာစေရေးပြမထဲဖို့စစ်တပ်ကတားဆီးခဲ့တာပါအရင်ရက်တွေကလည်းရေးမြို့မှာရှိတဲ့မွန်ပြည်သက်ပါတီဆက်ဆံရေးရုံးကိုတက်မတော်နဲ့ရဲတပ်ဖွဲ့ဝင်တွေဝင်ရောက်ရှာဖွေပြီးတော့ဆက်သွယ်ရေးဆက်တလုံးကိုသိမ်းဆည်းသွားခဲ့ပါတယ်အလားတူပဲမွန်ပြည်သက်ပါတီအကောက်ခွန်ဂိတ်ဖြစ်တဲ့ဖျားတောင်ဂိတ်စခန်းနဲ့တန်ဖြူစရက်မြို့ဝင်မှာရှိတဲ့ဇီးနပင်ဂိတ်စခန်းတွေကိုအစိုးရတပ်မတော်ကဖယ်ရှားခိုင်းတဲ့အတွက်ဖယ်ရှားပေးလိုက်ရတယ်လို့လည်းသိရပါဗျရှင်။တဆက်ထဲမှာပဲမွန်ပြည်သက်ပါတီနဲ့အစိုးရတပ်မတော်တို့ကြားစစ်ရေးတင်းမာမှုတွေကြောင့်ကရင်ပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်ဖျားသုံးစုမြို့နယ်ကွဲအတွင်းကဒေသခံ2000လောက်ထိုင်းနိုင်ငံဘက်ခြမ်းကိုထွက်ပြေးတင်းရှောင်နေကြပါတယ်။မွန်မျိုးသားနေ့မှာမွန်ပြည်သက်ပါတီကစစ်ရေးပြအခမ်းအနားပြုလုပ်ခဲ့တဲ့ဂျပန်ရေရင်းကုန်းကြီးရွာတလျှောက်မှာတပ်မတော်ကစစ်အင်အားတိုးမြင့်ချထားပြီးနှစ်ဖက်တပ်တွေနှီးကပ်နေတဲ့အတွက်ဒေသခံတွေဟာထိုင်းနိုင်ငံဘက်ခြမ်းစန်ကလာပူရီမြို့ဘက်ကိုထွက်ပြေးတိမ်းရှောင်နေကြတာဖြစ်ပါတယ်။ဖျားသုံးစုမြို့နယ်ကွဲအတွင်းကကြံနောကြီးရွာနဲ့ဂျပန်ရေရင်းကုန်းကြီးရွာတွေမှာစာတင်ကြောင်း၃ကြောင်းပိတ်ထားရတယ်လို့လည်းသိရပါဗျရှင်။နိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းဖို့နဲ့နိုင်ငံရေးဆွေးနွေးပွဲတွေမှာပါဝင်ထိုက်တဲ့အဖွဲ့တွေအားလုံးပါဝင်လာရေးအတွက်သက်ဆိုင်သူအားလုံးဝိုင်းဝန်းလှုပ်ဆောင်ကြဖို့ KIO ကချင်လွတ်မြောက်ရေးအဖွဲ့နဲ့ KNU ကရင်အမျိုးသားအစည်းအရုံးပူးတွဲပြီးတော့ကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်။ KIO ဒုတိယဥက္ကဋ္ဌဘိုချုပ်ကြီးအင်ပန်လာနဲ့ KNU ဥက္ကဋ္ဌဘိုချုပ်ကြီးစောမှုတူစေဖို့တို့ကချင်ပြည်နယ်လိုင်စာမြို့မှာဖေဖော်ဝါရီလ16ရက်နေ့ကတွေ့ဆုံပြီးလက်ရှိနိုင်ငံရေးအခြေအနေနဲ့ညီညာရေးကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။ဒီတွေ့ဆုံပွဲပြုလုပ်ဖို့ဗိုလ်ချုပ်ကြီးအင်ပန်လာက KNU ကိုဖိတ်ကြားခဲ့တာဖြစ်ပြီးရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSSSC အဖွဲ့ကအကြံပေးပုဂ္ဂိုလ်ဦးခွန်ဆိုင်နဲ့ဦးဟန်ညောင်ဝေတို့လည်းပါဝင်ဆွေးနွေးခဲ့ကြပါတယ်။KIO အနေနဲ့ NCA စာချုပ်ကိုလက်မှတ်မရေးထိုးခြင်းလို့မဟုတ်ပဲသူတို့အဖွဲ့တွေတင်ပြထားတဲ့အချက်၈ချက်ကိုအစိုးရကကြည်လည်အောင်ဖြေရှင်းပေးဖို့လိုလားနေကြတာလို့ KNU အလုံးအမှုဆောင်ဖရိုစောတာတို့မူကပြောပါတယ်ဖေဖော်ဝါရီလ23ရက်နေ့ကလည်းတရုတ်နိုင်ငံကုမင်းမြို့မှာ KNU ဥက္ကဋ္ဌစောမှုတူစေဖို့ခေါင်းဆောင်တဲ့အဖွဲ့နဲ့တရုတ်နိုင်ငံအထူးကိုယ်စားလှယ်မစ္စတာဆွမ်ကော်ရှန်တို့တွေ့ဆုံပြီးလက်ရှိညီညာရေးလုပ်ငန်းစဉ်တွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ရှင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်နဲ့လာမယ့်ဖေဖော်ဝါရီလ23ရက်နေ့မှာတွေ့ဆုံမှုအတွက်ညီညွတ်သောတိုင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC ကိုအစိုးရဘက်ကတရားဝင်ဖိတ်ကြားလိုက်ပါတယ်။ဒီဖိတ်ကြားစာကိုလက်ခံရရှိထားပြီးဖြစ်ပြီးတွေ့ဆုံမဲ့အချိန်နဲ့ပတ်သက်လို့ UNFC အစည်းအဝေးမှာဆုံးဖြတ်ပြီးအကြောင်းပြန်ကြားသွားမှာဖြစ်တယ်လို့ UNFC တွဲဘက်အတွင်ရေးမှူးဦးထွန်းစောကပြောပါတယ်။ဖေဖော်ဝါရီလ23ရက်နေ့မှာညီညာရေးလုပ်ငန်းစဉ်ရမုံငွေဆိုင်ရာပေါင်ဆက်ညှိနှိုင်းရေးအဖွဲ့ JBC အစည်းအဝေးကျင်းပပြီးနောက်တဆက်ထဲမှာပဲတောင်အောင်ဆန်းစုတီနဲ့ UNFC ခေါင်းဆောင်တွေတွေ့ဆုံနိုင်မှုအစိုးရဘက်ကကန့်လန့်နေတာဖြစ်ပါတယ်။ဒါ့ပြင် UNFC အဖွဲ့ဝင်တွေရဲ့အဆိုပြုချက်၉ချက်နဲ့ပတ်သက်ပြီးဆွေးနွေးဖို့အတွက်အစိုးရညီညာရေးကော်မရှင်နဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ DPN ရဲ့၄ချိန်မြောက်တရားဝင်တွေ့ဆုံပွဲကိုလည်းဖေဖော်ဝါရီလ23ရက်နေ့နဲ့24ရက်နေ့တွေမှာပြုလုပ်သွားဖို့အစိုးရဘက်ကကန့်လန့်ချက်တွေမှာထည့်သွင်းထားပါတယ်ရှင်။ကချင်ပြည်နယ်မြစ်ကြီးနားမြို့စီတာဘူးရက်ကွက်ကမနောကွင်းမှာဖေဖော်ဝါရီလ16ရက်နေ့ကပြုလုပ်မဲ့ကချင်အမျိုးသားညီလာခံကိုအစောပိုင်းမှာပြည်내အစိုးရကတားမြစ်ခဲ့ပေမဲ့နောက်ပိုင်းမှာတော့ခေါင်းစဉ်ပြောင်းကျင်းပဖို့ပြန်လည်ခွင့်ပြုခဲ့ပါတယ်။ညီလာခံဖြစ်မြောက်ရေးကော်မတီကိုနိုင်ငံတော်သမ္မတရုံးကဖုံးဆက်လာပြီးနောက်ကချင်အမျိုးသားညီလာခံဆိုတဲ့ခေါင်းစဉ်ကနေ21ရာစုပင်လုံအကျိုးကချင်အမျိုးသားတွေ့ဆုံပွဲအဖြစ်ခေါင်းစဉ်ပြောင်းခွင့်လိုက်တာလို့မနောကွင်းမှာရောက်ရှိနေတဲ့အင်ချားရံမြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါ်ချာဆိုင်ကောကပြောပါရယ်မနက်ပိုင်းမှာပွဲကျင်းပမဲ့မနောကွင်းကိုပြည်နယ်အစိုးရအမိန့်နဲ့ရဲတပ်ဖွဲ့ဝင်တွေရောက်လာပြီးညီလာခံမကျင်းပဖို့တားမြစ်ခဲ့ကြတာပါအဲ့ဒီပွဲကိုကချင်အမျိုးသားများအတိုင်ပင်ခံအဖွဲ့ကဦးဆောင်ကျင်းပတာဖြစ်ပြီးကချင်တိုင်းရင်းသား900လောက်တက်ရောက်ဖို့စီစဉ်ထားတာလည်းဖြစ်ပါရယ်ရှင်
စကိုင်းတိုင်းစလင်းကြီးမြို့နယ်ကလဘဒေါင်းတောင်ကျင်းနီစီမံကိန်းကြောင့်လေယာဉ်မြေသိမ်းဆီးခံရပြီးတော့ရောကြီးယူမထားတဲ့ဒေသခံတွေအနေနဲ့စားဝတ်နေရေးအခက်အခဲရှိနေတာတွေကိုနှိမ့်တိုင်းဆောင်ရွက်ပေးဖို့တိုင်းလွှတ်တော်ကိုယ်စားလှယ်ဒေါက်တာသိန်းနိုင်ကအစိုးရလွှတ်တော်ဝန်ပေါင်းရန်စီနဲ့ဥပိုင်ကုမ္ပဏီကတာဝန်ရှိတဲ့သူတွေတက်ရောက်တဲ့နှိမ့်တိုင်းပေါင်းဆက်ဆုံးဖြတ်ရေးအဖွဲ့အစည်းအဝေးမှာတင်ပြခဲ့ပါတယ်။နောက်ကျင်းပမယ့်အစည်းအဝေးမှာဆုံးဖြတ်ချက်ပေးနိုင်တဲ့ပြည်နယ်ဝန်ကြီးချုပ်ကိုယ်တိုင်တက်ရောက်ဖို့တောင်းဆိုလိုက်တယ်လို့ဒေါက်တာသိန်းနိုင်ကဆိုပါတယ်။ဝန်ပေါင်းကုမ္ပဏီရုံးမှာဖေဖော်ဝါရီလ23ရက်နေ့ကကျင်းပတဲ့အဲ့ဒီအစည်းအဝေးကိုအစိုးရအဖွဲ့ဘက်ကစကိုင်းတိုင်းလုံခြုံရေးနဲ့နယ်စပ်ရေးဝန်ကြီး၊စီပင်တရားရေးဝန်ကြီး၊စိုက်ပျိုးရေးဝန်ကြီးတို့တက်ရောက်ခဲ့ပါတယ်။အဲ့ဒီညှိနှိုင်းအစည်းအဝေးကိုလှဆင်ပုံမှန်ပြုလုပ်ဖို့သဘောတူထားပြီးနောက်ကျင်းပမယ့်အစည်းအဝေးတွေကိုတိုင်းအစိုးရအဖွဲ့ရုံးမှာကျင်းပဖို့လွှတ်တော်ကိုယ်စားလှယ်တွေဘက်ကသဘောထားပေးခဲ့တယ်လို့လည်းသိရပါပါရှင်။ကချင်ပြည်နယ်ဖားကန်ကနေကြောက်စိမ့်တွေတရားမဝင်တည်ဆောင်လာတဲ့ရင်ကိုးစီးကိုမိုးညင်းမြို့နယ်အတွင်းမှာဖေဖော်ဝါရီလ12ရက်နေ့ကဖမ်းဆီးရမိပြီးတည်ဆောင်လာတဲ့သူအယောက်20ကျော်ကိုကြောက်မြတ်ဥပဒေပုံမှ42နဲ့ဖမ်းဆီးအမှုဖွင့်ထားတယ်လို့သိရပါတယ်။ကြောက်စိမ့်အရင်းတုံးအရွယ်အစားမျိုးစုံကိုကားအောက်ခင်းကျမ်းမြင်မှာဟွက်ပြီးတော့တည်ဆောင်လာတာလို့ကချင်ပြည်နယ်ရဲတပ်ဖွဲ့ရုံးကဒုတိယရဲမှူးကြီးမျိုးသူရာနောင်ကပြောပါတယ်။မိုးညင်းနယ်မြေကန်တပ်မတော်ကနောက်ထပ်ဖမ်းမိတာတွေရှိတဲ့အတွက်လူလောဆယ်မှာတော့အရေးအတွက်အတိအကျအတိမပြုတ်နိုင်သေးဘူးလို့ပြည်내အစိုးရအဖွဲ့ပြောရေးဆိုဝင်ရှိသူပြည်내ဥပဒေချုပ်ဦးဒီစမရန်ကပြောပါရယ်ဖားကန်ဒေသကနေတရားမဝင်ကြောက်စိမ့်သိမ်းယူတာတွေမကြာခဏဖမ်းဆီးမိရမှာအများစုဟာတရုတ်နိုင်ငံဘက်ကိုနီးလန်းမျိုးစုံနဲ့တဲထုတ်နေကြတာလည်းဖြစ်ပါရယ်ရှင်နိုင်ငံခြားရေးဝန်ကြီးဌာန290ပြည့်အထိမ်းအဖြစ်ဗိုလ်ချုပ်အောင်ဆန်းပုံနဲ့တစိကောင်းထုတ်ဝေသွားမယ်လို့နိုင်ငံခြားရေးဝန်ကြီးဌာနကဖေဖော်ဝါရီလ23ရက်နေ့ကကြေညာလိုက်ပါရယ်နိုင်ငံခြားရေးဝန်ကြီးဌာနရဲ့ပထမဆုံးဝန်ကြီးအဖြစ်တာဝန်ယူခဲ့သူဟာပိုချုပ်အောင်ဆန်းဖြစ်တာကြောင့်ပိုချုပ်ပုံနဲ့ထုတ်ဝေတာဖြစ်တယ်လို့နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုဝင်ရှိသူဦးကျော်စေရကပြောပါရယ်။ဒါမဲ့မတ်လ18ရက်နေ့မှာစတင်ထုတ်ဝေမှာဖြစ်ပြီးအမျိုးမျိုးအနေနဲ့ကဆက်သွယ်ရေးစာတိုက်စခန်းတွေမှာငွေကျပ်900နဲ့ဝယ်ယူနိုင်မှာလည်းဖြစ်ပါရယ်။ဒါပြင်နိုင်ငံခြားရေးဝန်ကြီးဌာန290ခီးဆိုတဲ့စာအုပ်ကိုလည်းဒီနှစ်အတွင်းမှာထုတ်ဝေသွားဖို့စီစဉ်နေတယ်လို့သိရပါရယ်ရှင်။ဒီဘက်အတွက်တပတ်တွင်းသတင်းတွေကတော့ဒီလောက်ပါပဲရှင်။